ဟုတ်ဇလန်းအနေနဲ့ခံစားမှုရိုက်ချက်တွေကိုကျွန်တော်အရန်ကြိုက်တာအရန်ကြိုက်တာပြီးတော့ပြောမှဆိုလို့ရှိရင်အစ်စ်အရန်ပြီးနေဗျာပြောမှမလို့ဒီပြီးတော့ဒီလိုမျိုးတွေ့ကိုဝင်းနေနေကိုလည်းဒီကနေပြီးတော့ကျွန်တော်ခုပြပြစေဟာသူ့ရဲ့ဟိုစူးစမ်းမှုလို့ပြောလို့ရတာပေါ့နော်စူးစမ်းမှုနဲ့ဒီတိုင်းများကျွန်တော်ပြောမယ်ဒိုင်းယူခွေးကားဆိုပြီးတက်ထိုင်နေလို့မပြီးဘူးလေသူ့ရိုက်ချက်တွေပါတွဲလိုက်တဲ့အခါမှာမပြင်းပြသွားတဲ့ကံကောင်းလေးဖြစ်သွားတာပေါ့နော်ရိုးတမန်အထူးဆန်းခွေးလေးတကောင်ကားနေနေပြတာမဟုတ်ဘူးရိုက်ချက်ပါအပေါဝင်နာမည်တွဲတက်သွားတယ်ဆိုတော့ဒါကပီတိဖြစ်စရာပေါ့နော်အဲ့တော့ကျွန်တော်အများကြီးကိုယ်ယူလို့ပါအလုံးဒါထိုက်တန်လို့ရရတဲ့လူတွေကြီးပဲပေါ့နော်ပြီးတော့ကျတော့ကျွန်တော်လည်းဒီဘွဲတက်တယ်ဆိုတာလဲပေါ့သူတို့ဒါကုန်ပြူဘွဲမှာကျွန်တော်တောင်းတနေရနေပါပြီးတော့ထော်ပြီးမှကိုကြီးပါဝင်ပေးထားလို့တက်ကြည့်ကြည့်ပြပါခင်ဗျာဒီကတော့ကျွန်တော်ဟိုဆိုကာဟီတီပြိုင်တယ်လို့ပဲပေါ့နော်နိုင်ငံတော်ကအခုပြန်ချာရေးရပေးတဲ့ကျွန်တော်တို့ရဲ့တကယ်ကိုထိုက်တန်တဲ့စုဆိုတာဒါဒီပါဝင်တဲ့လူများလည်းပီတိဖြစ်တယ်လို့ပဲဟိုထိုက်တန်လို့ရသွားတယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျာအော်ဟိုတူဆောင်အကုန်လုံးပေါ့နော်ပြီးတော့ကျွန်တော်ကြိုက်ဆုံးကတော့အာကျွန်တော်ဟိုပါပေါ့ဓာတ်ပုံစုကိုကြိုက်တယ်ပါဟုတ်ဇလန်းအနေနဲ့ခံစားမှုရိုက်ချက်တွေကိုကျွန်တော်အရန်ကြိုက်တာအရန်ကြိုက်တာပြီးတော့ပြောမှဆိုလို့ရှိရင်အစ်စ်အရန်ပြီးနေဗျာပြောမှမလို့ဒီပြီးတော့ဒီလိုမျိုးတွေ့ကိုဝင်းနေနေကိုလည်းဒီကနေပြီးတော့ကျွန်တော်ခုပြပြစေဟာသူ့ရဲ့ဟိုစူးစမ်းမှုလို့ပြောလို့ရတာပေါ့နော်စူးစမ်းမှုနဲ့ဒီတိုင်းများကျွန်တော်ပြောမယ်ဒိုင်းယူခွေးကားဆိုပြီးတဲ့ထိုင်နေလို့မပြီးဘူးလေသူရိုက်ချက်တွေပါတွဲလိုက်တဲ့အခါမှာမပြင်းပြသွားတဲ့ကံကောင်းလေးဖြစ်သွားတာပေါ့နော်ရိုးတမန်အထူးဆန်းခွေးလေးတကောင်ကားနေနေပြတာမဟုတ်ဘူးရိုက်ချက်ပါအပေါဝင်နာမည်တွဲတက်သွားတယ်ဆိုတော့ဒါကပီတိဖြစ်စရာပေါ့နော်အဲ့တော့ကျွန်တော်အများကြီးကိုယ်ယူလို့ပါဟောဘောအဲ့လိုရဲ့လို့မဟုတ်ဘူးခင်ဗျာကျွန်တော်ရိုက်ချက်တက်တက်ကြိုက်တာပါကားနေနေကတော့ဒါတော့ဘယ်သူဆိုစိုက်ပိုင်ခွင့်ရှိပါလဲကျွန်တော်နေရာရိုက်ချက်ကိုပူကြိုက်တာပါခင်ဗျာအဲ့တော့ဟုတ်အဲ့ဒါရဲ့ပြန်တော့ခွေးလေးလိုက်တဲ့ခန်းလေးတွေပြီးတော့ကိုယ်မှာကိုရင်ရင်နောက်ကနေပြီးတော့ခွေးလေးလိုက်တဲ့ခန်းလေးတွေပြီးတော့ပြောမိုးရွာတဲ့ခန်းလေးတွေအရန်ကြိုက်တယ်ပါခင်ဗျာ။ဟုတ်ထပ်တူကြသွားတာပေါ့။ဟုတ်ထပ်တူကြသွားတာခင်ဗျာ။ဟုတ်ဒီစင်ကမင်းကိုဒီနေ့ကစပြီးတော့ကံကောင်းလို့ပဲခေါ်မယ်။မင်းကံတွေကောင်းလာလို့ပေါ့ကွာ။မင်းရောဦးစင်ရောဒီနေ့ကမှဘဝအတိတ်တစ်ခုစတယ်လို့ပဲမှတ်ပုံပါ။ချေလာတော့အနိုင်မဲလာရင်တတရားကဘာတည်သည်ရဲ့လမ်းပေါ်နေဒီချစ်တရားကံကောင်းပြန်တော့လေသွားတော့ကြီးလာတော့အဲ့ပြန်တော့ဦးစင်းပြန်လာခဲ့မှဦးစင်းဘယ်မှမတော်ဘူးရွာပဲစောင့်နေနော်ကံကောင်းဒီမလာနဲ့သွားကံကောင်းရေတားရေအဘိုးဒီနေပါဘောပြီးတော့အဲ့ဒါရေအတန်စုရေအတန်စုမှာဟိုပါကိုဒီအမွေရေငါကိုကောစပိုင်အဲ့ဒါလေးကိုကျွန်တော်သူ့အမှန်ပဲရဆိုတော့သူ့အပေါ်ကနေကျွန်တော်နောက်မှာကောက်ကိုရိုက်ရက်နေတာဟုတ်ကောက်ကိုရိုက်နေတယ်သူစဉ်းစဉ်းလာခြင်းကိုကျွန်တော်အချင်းတွဲလို့ဖို့ကျွန်တော်ဝဲလ်ကမ်လုပ်လိုက်ပါခင်ဗျာဟုတ်ဟုတ်ကွန်ဂရက်ချူရှင်းလုပ်ပြီးတော့ဒါသူ့အနေနဲ့ဆိုရင်ကျွန်တော်တို့သိကျင်လာသိလိမ့်မယ်ဟိုကကျွန်တော်တို့ကဟိုကိုကောင်းစပိုင်ဆိုရင်အကူကဘယ်သူလဲဆိုတော့ကျွန်တော်ခုမှအဲ့မှာတည်တယ်ဒါပေမဲ့အဲ့မှာဓာဘင်မှာကျွန်တော်ကြားထားပြီးတာခွေးလေးထွက်လာတဲ့ခန်းလေးကြီးပေးထားတဲ့ supporting ကအဒါအိန္ဒိယဆန်ဆန်မြန်မာဆန်ဆန်လေးပို့ထားတဲ့ supporting ကိုအရန်ကိုကျွန်တော်အဲ့ထဲကနေပြီးတော့ဟောဒီရရိုက်ကောင်းမှဆိုတကယ်ထက်ထက်မြန်ကြတာအဲ့နှစ်စုပေါ့နော်အဲ့နှစ်စုကထက်ထက်မြန်ကြပါလိမ့်မယ်ဟုတ်ကဲ့အဲ့ကြောင့်မြင်ပြီးတော့ကျွန်တော်တခါတည်းပဲအလုပ်အပ်ခဲ့ပါတယ်အခုတချင်းလေးလုပ်ပြီးတော့ကျွန်တော်ကကျင်လို့ပါလို့လုပ်ခဲ့ပါတယ်ဟောပေါ့အင်ဟောတကယ်ကိုဘာဘလို့မမအကျွန်တော်လူချင်းနဲ့တင်းစက်ဝင်းနေဗျာပြောပြောမယ်ဆိုကျွန်တော်တို့ဆိုနိုင်ငံသားမှာကရတယ်ကရတဲ့ခါမှာကိုယ်ပိုင် music တွေ create လုပ်ရတယ်ဒါကြောင့်မြန်မာ instrument တွေလုပ်သလိုအခု contemporary လုပ်ကြတဲ့ခါမှာနောက်တိုင်းတူရီယာနဲ့တွက်ဖက်ပြီးကပြတာရှိတယ်အဲ့ကြောင့်လို့ရှင်အဲ့လိုတခြင်းမျိုးတွေကဒီအကိုကြီးလုံနိုင်တဲ့အင်အားပိုကောင်းတယ်ပိုလိုအပ်တယ်ပေါ့နော်ဟုတ်အဲ့ပေါ့ပြောပေါ့ကျွန်တော် traditional music နဲ့ပတ်သက်ပြီးတော့ဒီ contemporary လုပ်လိုက်တဲ့ခါမှာအဆက်မီတယ်လို့ပြောလို့ရပါတယ်နိုင်ငံတကာတော့မပြောလို့ဘူးပေါ့နော်အဆက်မီတယ်လို့ပြောလို့ရပါတယ်အဒါတော့ကျွန်တော်ဟိုဘောစတော့မြင်ရတော့ကာရက်တာလည်းနည်းပုံရပါတယ်ပြီးတော့နောက်ပြတော့ဟိုဟိုတကယ်လဲကောင်းတဲ့ကားချွတ်လာလို့ဒီကံကောင်းလေးမှဆိုလို့ရှိရင်လည်းတကယ်ရရတာပေါ့နော်အဲ invite ဖိတ်တာတော့ပါပဲခင်ဗျအဖိတ်လို့လည်းပါဆိုတော့ pressure မှတော့ရှိတယ်ခင်ဗျဟုတ်ဟုတ်ဟုတ်ခံစားရတယ်ဘာလို့ဆိုတော့
အထူးစားလည်းဖြစ်တာပေါ့နော်ဖြစ်ရဖြစ်လို့ကျွန်တော်အဲ့ခွေးလေးထက်စားအဲ့ဒါကြီးပူကြိုက်တာပေါ့နော်ဟုတ်အဲ့ဒါကြီးရောပြီးတော့ခုနပြောအတန်ဆူကိုအိန္ဒိယကားကြီးတော်တော်မြန်မာကျွန်တော်လည်းကြည့်ရပါတယ်တိုင်ငင်ကားလည်းပါချင်းဒီဥဆောင်တယောက်ရဲ့ထွက်လာတဲ့ music ကိုပို့ထားတဲ့အပူကဘယ်သူမှမတူဘူးဒါလည်းရှိတယ်လေကျွန်တော်ဒါကြောင့်မလို့လေဟောအကယ်မီရောက်သွားဆို1တော်တော်1တာမြင်ပါတယ်ဟောတပင်ကတော့တပင်လောကကြီးကတော့ပြတ်နှက်ပါတယ်ရည်ချင်းမှုတော့တပင်ရောပေါ့နော်ဒါတော့ society ရှိပါတယ် society ဆိုရင်တော့ကျွန်တော်ဝင်ပြိုင်လို့ရတယ်တပင်လောကမှာတော့လောကရဲ့လို့မဟုတ်ပဲကျွန်တော်လည်းတက်နေတော့ဝင်တော့ထမ်းနေရပါပေါ့နော်ပြောရှင်တပင်ဂီတာစာပေဆိုတော့ခွဲခြားလို့မရတဲ့အရာကြီးလေအဲ့အတွက်မှာတော့ကျွန်တော်တို့မလွတ်နိုင်ပါဘူးအမှုပညာအတွက်မှာတော့ကျွန်တော်မလွတ်နိုင်တဲ့အနေထားမှာရှိပါခင်ဗျာအားလုံးဒီနေ့ကယ်ရီမှာဟောပိတ်သက်စကူးနဲ့ရရှိမှုထပ်တူဆိုင်ကြတာရောရှိသလိုထပ်တူမကြတဲ့အရာများကိုလည်းတို့ပေါ့အားနာတမှုရှိတာလည်းအများကြီးကျေးဇူးတင်ပါတယ်လို့ဘာလို့လဲဆိုတော့သူတို့လူကြီးများလည်းဝေဝဲခဲ့ပါလိမ့်မယ်ကျွန်တော်လည်းအပြင်းအန်းအနေနဲ့ဝေမန်းမယ်ဆိုလို့ရှိရင်ထပ်တူကြအများတဲ့တို့လည်းဝမ်းသာမိပါခင်ဗျာကျေးဇူးပါဟုတ်